ယာကုပ်ယာကုပ်ကသူ့ဦးလေးလာဗန်အိမ်မှာသွားပြီးတော့ကျွန်းခန်းတယ်မိမနှစ်ယောက်ယူတယ်အဲ့မိမနဲ့အတူနောက်ထပ်ကျွန်းနှစ်ယောက်လည်းပါလာတယ်ဆိုတော့မိမလေးယောက်တာသမီးစနှစ်ယောက်เนาะအဲ့တော့ပြောရမယ်ဆိုရင်ယာကုပ်ကတာသမီးလည်းတော်တော်များတယ်မိမလည်းတော်တော်များတယ်ပြီးတော့သူဟာသူ့ဦးလေးလာဗန်သူ့ကိုကောင်းကောင်းလာခမပေးဘူးချက်တယ်အဲ့တော့ယာကုပ်ကယုံကန်ရတယ်အလုံးလည်းတည်တဲ့အချိန်မှာလကနေပြီးတော့မိသားစုများရင်ဘယ်လိုခံစားရလဲဆိုတော့အရသာမိသားကတွေအချိန်မမပေးနိုင်ဟုတ်လားသားသမီးတွေကိုနဲ့တဝက်ပဲစားနော်ညအတွက်ခြံထားအောင်ဆိုတာမျိုးတွေပြောရတဲ့ကိစ္စတွေဖြစ်လာတာဗောယာကုပ်အတွက်အဲ့တော့ယာကုပ်ကအဲ့ဒီပြဿနာနဲ့သူကြုံတွေ့ရတာကိုသူနားလေမှာတော့မဟုတ်ယာကုပ်အနေနဲ့ဘုရားသခင်ရှိရဆိုကျွန်တော်ဘာလို့ကောင်းကြီးမပေးတာလဲကျွန်မတို့ဆိုလွယ်လွယ်နဲ့ပြောတတ်တယ်လေနော်ဘုရားသခင်ရှိရဆိုကျွန်တော်နေ့တိုင်းလေးစူတောင်းတာပဲဘာလို့ဒီပြဿနာကျွန်တော်ပေးတွေ့တာလဲအမေမိတ်ဆွေသိလားအဲ့ဒီအရာကိုယာကုပ်မကြုံရရင်ယာကုပ်ဟာဖခင်အကြီးကျယ်ကောင်းကြီးပေးလို့ရတဲ့ယာကုပ်မဖြစ်လာနိုင်။ပင်တွေလားအရက်မှာဖခင်နဲ့နဗန်းလုံးနဲ့ယာကုပ်ဖြစ်လာမှာမဟုတ်။အကယ်လို့သာလာဗန်ကသူ့ကိုစားလောက်ယုံလာခပေးမယ်ဆိုရင်အေးနေဖို့ရန်တော့လုံလောက်တဲ့သူ့နေချင်းစပွဲရှိတဲ့အိမ်တစ်လုံးပေးမယ်ဆိုရင်လာဗန်ကသူ့ကိုလုံလုံလောက်လောက်ထားမယ်ဒါပေမဲ့တိုးတက်ခွင့်မပေးဘူးငါကြုံမဲလို့မင်းငါခိုင်းတာပဲလို့ဆိုပြီးတော့ထားမယ်ဆိုရင်လေယာကုပ်ကလာဗန်အိမ်ကနေထွက်မှာမဟုတ်အဲ့လိုပေးမယ်ဆိုရင်ယာကုပ်ကဘိုင်အိုအင်ဂျင်နီယာတယောက်ဖြစ်လာမှာမဟုတ်ယာကုပ်ဘိုင်အိုအင်ဂျင်နီယာတယောက်ဖြစ်လာတယ်ဘာလို့လဲဆိုလို့ရှိရင်ဒီတရိစံတွေကိုနော်3ရဲ့ sales တွေကနေပြီးတော့အမြင်အာရုံနဲ့ကြည့်ပြီးတော့ဒီအကောင့်တွေကိုအကွက်နဲ့ဘလို့မွေးအောင်လုပ်မလဲဆိုတော့idea စေဖျားသခင်စရနေသူရလာဘာကြောင့်ရလာလဲမလုံလောက်ချင်းနေသူကြုံရလုံးတော့သူလေတော့လက်ကကောင်းကောင်းမပေးတဲ့အတွက်သူနေစရာအိမ်ကောင်းကောင်းမရှိဘူးကလေးတွေကအရင်များတယ်အိမ်ခန်းတစ်ခန်းထဲမှာအလုံးစုပြီးတော့အိမ်နေရတယ်သမင်းစားတဲ့ကမသားရေညစာထားအောင်တော့ချက်သားကြီးကိုတကောင်လုံးမင်းမစားလိုက်နဲ့မင်းတယောက်ထဲနဲ့အဲ့လိုပြောနေရတယ်အဖေတွေကသားသမီးတွေဝဝမကြွေးနိုင်စိတ်မကောင်းအရင်ဖြစ်တယ်လေဟုတ်လားမဟုတ်ဘူးလားအဲ့လိုကြုံနေရလွန်းတဲ့အခါမှာယာကုပ်အထေကနာကျင်မှုယာကုပ်ရဲ့အထေကယုံကမွတ်ဘာဖြစ်ဖို့ရန်တော့ဖြစ်လာလဲဆိုယာကုပ်ကိုဖယားသခင်စီမှာဆူတောင်းမှုရန်တော့ဖြစ်လာတယ်ဖယားသခင်စီကနေ idea ကို download လုပ်ဖို့ရန်တော့ through deep thinking လုပ်ဖို့ရန်တော့ဖြစ်လာတယ်အချို့လူတွေကဖယားသခင်စီကိုမလာဘူးကောင်းကောင်းလည်းမစင်စားဘူး deep thinking လည်းမလုပ်ဘူး creative thinking လည်းမလုပ်ဘာလို့လဲဆိုသူတို့အခြေအနေလေးကသူတို့အတွက်တတောင်တတဖြစ်နေလို့ဒါမေးရာကိုရဲ့အချိန်မြတ်တောင်းတတ်တာမဖြစ်တော့အဲ့တော့ तू ကဘာလို့လိုက်လဲဆိုအဲ့ပြဿနာကိုညှိတွားဖို့ရန်အတွက် तू မစင်စားတော့ဒီနေ့တနေ့လာဘံမဲကုန်းပြီးတော့ဆဲနေရတယ်ရတယ်အဲ့လိုဆက်လုပ်နေရအချို့တော်တော်များများသောလူတွေအဲ့လိုပုံစံမဲလုပ်တယ်အဲ့လိုပုံစံနဲ့တုံ့ပြန်တယ်ပြဿနာကြုံရင်ပြဿနာပေးတဲ့လူကိုအမြင်ကတ်တယ်စိတ်ဆိုးတယ်အဲ့ဒီနေရာမှာပဲပြီးသွားတယ်ရာကိုတည်ရငါအဲ့လိုဆက်လုပ်လို့ဘာမှငါဘဝထူလာမှာမဟုတ်ဘူးငါဒီဘဝလွတ်မြောက်ခြင်းနဲ့အဲဒီတော့ကြောင့်မလို့ငါ့ကိုအတွေ့ခံခဲ့တဲ့ဖခင်ဘေးတလာရဲ့မှာငါနဲ့အတွေ့ခံခဲ့တဲ့ဖခင်ကခုံဖခင်ကရာကုပ်ကိုဉာဏ်ပညာပေးလာတယ်ဖခင်ကရာကုပ်ပြောဒီမှာဆက်မနေနဲ့တော့ This is not your place anymore ဒီနေရာမှာမင်းကိုငါနေစေချင်တာမဟုတ်မင်းကိုငါမင်းရဲ့အဖေအဖိုးကိုဂတိပေးခဲ့တဲ့ပြည်ကိုသွားဖို့ရန်တော့ငါအလိုရှိရယ် Hallelujah somebody Hallelujah ဖခင်ကတင်းကိုစကားပြောနေတာဖြစ်တယ်စကားဒီမှာကျမတို့ကအဲ့ဒီယုံကမှုpoint ကိုမရောက်မချင်းလေကျမတို့မတိုးတက်အဲ့တော့ကျမသင်ကိုသင်ကြုံနေရတဲ့ပြဿနာသင်ရင်ဆိုင်နေရတဲ့အခက်ခဲတွေဖခင်ကိုယေရှုတင်စေခြင်းသင်ကြုံနေသင်ကိုဒုက္ခလိုက်ပေးနေရတဲ့သူတွေဖခင်ကိုယေရှုတင်စေခြင်းသင်ခက်ခဲနေတဲ့သင်ဆင်းရဲမှုသင်ကြုံနေရတယ်မလားအဲ့ဒီဆင်းရဲမှုဟာဟုတ်ပါတယ်ဆင်းရဲတာရောကျေနပ်နေလို့ကျမပြောတာမဟုတ်အဲ့ဒီဆင်းရဲတဲ့အရာယေရှုတင်မှာဘာကြောင့်လဲဆိုသင်စင်းရဲလုံးတဲ့အတွက်ကြောင့်သင်ဖျားသခင်ထံမှာသင်ကိုရောကျွန်တော်ကိုကြွယ်ဝစေပါဆိုပြီးတော့ရဲရင်နဲ့ဆူတောင်းချက်သင်တောင်းဖို့ဖြစ်လာတယ်။အမနဲ့အနေနဲ့သင်စင်းရဲခြင်းနဲ့လွတ်မြောက်ဖို့ရန်အတွက်ဘလို့လုပ်ရမလဲဆိုတော့ဖျောက်ဆာပြီးမေးလာတယ်။အဲ့ဒီနီးလန်းနေသင်ဆာပြီးအလုံးလုံးဖို့ရန်အတွက်ဖြစ်လာတယ်။မဟုတ်ရင်သင်တာမန်စားလောက်ယုံတောက်လောက်ယုံပူဝါမှာပဲရှိနေလိမ့်မယ်။ Come on ဖျားသခင်သူ့သားသမီးတွေကို
Taman Bawah mana sih jenama mo? Average Bawah mana pihak yang beromah mesti sih jenama. Biarnya Bawah tu mianai dan tu besor. Alu mian Bawah mana pihak sih jenama mo? Cuma rugu awamian sih jenama pihak. Hallelujah. Tiap hari rugu dua mahu bu awamian neperi. Tapi pihak yang cuma rugu awamian sih jenama. Cuma rugu tu tatar potential. A songti dia aw tuar itu pihak sih jenama. Then better now. Then Malone Louch. Then Simma Pigeon. D. Yariga. Then Dota Poyan. What do you have? Yetia, tomorrow. Below don't you lace one ever sign it. Tomorrow never sign it. A choluria. P. Ari Mian. Say the jarros. P. Ari Mian. Say Nitero. Hala. Ari a bayon don't like that. Negative back with Raton. Then a choluria jarro. P. Ar Mian. A low pobire, so I say that good tare, say that good muire, a pobiro, low pobire, creative pilare, a pobiro gown, low poyan, drop pilare, is a positive bago tone. A thin blue bago tone, Malaysia, tomorrow never sign it. Young and yan are a lunine chong yare. Tame, any take on a blue yalla go pian, tuama, lazra, tomorrow never sign it. Lurio say so, a chin a bit. Doa tua, ini ni apa? Cuma ru ye energy go, atom pium la. Cuma ru alam apa energy sih? Ini energy o negative ayari lopu atom pium, tapi positive ayari lopu atom pium. Kau orang jenok kau kunyi basuh itu sudah mula. Tapi pihak kentangan ni bro, ideas ni. Down mula. Tapi ini ideas ni go sudden biar jauza account he pored lopu ten low mula. Energy ten bedu atom mula. Rich he ame. Pada mulu lezo, betul nari ne adu adu amnya mana, aku ini adat dia bala rapsi. Aum yang boleh aku ini adat bala. Nau tersen ten tua boleh aku ini adat bala. Betul nari ha, betul nari jibe lara mahupu. Tu ne adu adu lara tu sih, lagaro aku ini Yesus le, ayah rapsi. Biar bang, aku ini o, betul nari mah, jumeh.